ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါဒေါက်တင်တားကြီးဟုတ်ကဲ့ဆရာကြီးအခုမေကုရှင်ကဒေါမြင့်မြင့်ချိုပါဆရာကြီးဟုတ်ပြီဗျာအသက်45နှစ်ပါထိုင်းမှာနေပါတယ်ဟုတ်ပြီထမင်းဆိုင်မှာအလုပ်လုပ်ပါတယ်တဲ့ဆရာကြီးရှင်နဲ့ဆရာကြီးရှင်နဲ့ကျမအသက်45နှစ်ပါတဲ့သွေးမဆုံးသေးပါရှင်နဲ့ထမင်းဆိုင်မှာတဲ့တနေ့73နာရီအလုပ်လုပ်ရပါတယ်တဲ့ဟုတ်ကဲ့ဆရာကြီးအခုတဲ့ကျမရဲ့လက်တွေကတဲ့ညဘက်အိတ်ချိန်ဆိုငိမ့်နေရင်မလှုပ်ရှားတဲ့အတွက်တင်းဖောင်းပြီးရောင်းလာပါတယ်တဲ့ဘလို့လေထိုင်စားတော့ရမလဲရှင်နဲ့ဟုတ်ပြီဒီမီဟုတ်ညဘက်ဆိုရင်တဲ့တင်းဖောင်းပြီးတော့ရောင်းလာတယ်တဲ့ဟုတ်ကဲ့အဲ့ဒါတော့ဒီမီဟုတ်ဒီကညားတဲ့သူပါလေဟုတ်မူဘတ်တယ်လေလို့ဟာလေကိုခါကြမှာအမြင့်မြတ်သားမယ်တဲ့ဟုတ်ကဲ့ကြင်ဒီကြင်လက်ဖွားလက်ဖူးလည်းပဲရှိတော်ဆုံးတချောင်းလေးတချောင်းစီချောင်းစီလေးဘွားတွေလည်းသူ့ကိုလို့ချောင်းသွားရင်ဟုတ်အန်ဒီမစီဘူးဟုတ်ကဲ့ဆရာကြီးခြေလားလက်ဖြားတို့မှာအမြင့်ကြီးနေအမြင့်ကြီးဆိုနေအစာရင်ယောဂဖြစ်တတ်တယ်哦ဟုတ်ကဲ့ဆရာဒီတမိစုအစာရင်ယောဂစာဖြစ်တာဟုတ်ဒါမှမဟုတ်မဲ့လောကဂျုံရမဖြစ်နေဟုတ်ဒီဘွားတွေလေးนี่ว่าเลยไอ้มาดูขาจักมาเนี่ยครับฮะนี่ไก่มาไก่นี่แหละเล็กกูจะฟ้าได้เล็บหมูเย็นช่องมาปุ๊ดเนี่ยตู้ตู้ตู้ช่องตู้ฮะนี่แต่ช่องนี้ดิกูตะคุนี้ตะคุนี้ไอ้ตะเวนี่สุบๆไปแล้วฉอกตัวได้เลยซิงยีสูไปได้ฉอกยินอะล่ะบ้ามาแค่ๆไม่ใช่ปฏิญาณไม่ใช่โอเคเสียชีวะชีวะฉอกอีเนี่ยตรีทามั้ยตัวอะเนี่ยยีเนี่ยฉอกอีเนี่ยไอ้ฉอกกูเลยเว้ยဟုတ်ဒီလိုဆိုအမေဖေလေးဟုတ်ဒီလိုဆိုရင်ဒီနေ့ညနေဖဏလေးကိုကြည့်ရဲဒီနေ့လောက်အောင်ရမယ်သမီးဟုတ်ကဲ့ဆရာကြီးကြီးလက်ဖြားလေးဆိုတာရေးသိဆိုရင်မကောင်းဘူးလေသမီးဟုတ်အဲ့လိုပြေးလိုက်ရင်သူစက်ကောပါမယ်နောက်တစ်ခုသာဟာရတဲ့မှာအကျိုးနဲ့အဆက်ကိုလုံးဝရှောင်ရပါမယ်သူဟုတ်ကဲ့ဆရာကြီးကြည့်ကြတော့မှာအကျိုးနဲ့အဆက်ကိုစားရင်ဘာတို့လေလေအကျော်စားတယ်ဟုတ်ဒီကြွေးစုစားဘုရားကျော်ပဲဖြစ်ဖြစ်ဟုတ်ငါကျော်ကျင့်ကျော်ပဲဖြစ်ဖြစ်ဒါလူကျော်ပလာတာပဲဖြစ်အကျော်မနှမြဘူးလေဟုတ်ကဲ့ဆရာကြီးခုနှစ်ရက်လောက်အရင်ကျက်လုံးဝအကျော်ကျက်ဟုတ်ခုနှစ်ရက်ကျက်တယ်ကတော့ဒီနေ့လောက်တိုးတက်သွားလိမ့်မယ်ဟုတ်ကဲ့ဆရာကြီးတိုးတက်20ရက်ကျက်ဟုတ်20ရက်ကျက်တူခုခံရတဲ့ယောဂရဲ့ဒီကတော့ဘာကြောက်ပါလိမ့်မယ်တမီးဟုတ်ကဲ့ဆရာကြီးဟာတော့ဘယ်လိုလဲကာယကံရှင်သူကဒီစိတ်ထဲညစစ်ဆောင်ရပါဘောနော်ဟုတ်ကဲ့ပါဆရာကြီးမိလူလာရှိတဲ့ခံပေးပါဘောနော်ဟုတ်ကဲ့ပါဆရာကြီးဟာဒီအားလုံးအစာဝအနာကင်းပြရရှင်းကြပါစေကြီးဟုတ်ကဲ့ပါဆရာကြီးဥတည်ပါတယ်ရှင်